บิลเลียไม่บิลเลียแล้วถึงงานบาดเจ็บอะไรก็ยังเพราะงั้นเด็กเด็กก็จะสั่งแล้วดีน้ำมาจีบมาดูเรื่องสุดๆนี่น่าเรื่องสุดๆสั่งเลยเด็กเด็กก็จะสั่งเลยเรื่องงานช่วยใครไม่ได้ผมสั่งเลยแบบนี้สั่งเลยเด็กเด็กก็ไม่สั่งแล้วน้ำซีรีส์ซีรีส์เด็กเด็กก็จะดูอะไรแล้วไม่ยอมดูเรื่องเกล้าเลยนักเรื่องเกล้าเลยมาเรื่องเกล้าเลยนะเดี๋ยวกันเลยคุณก็จะดูว่าเด็กๆจะเรียนดีไปแล้วลูกเล่าเลยนักเล่าเลยมาเล่าเลยหรือมันจะมีสิ่งที่ถ้าเกิดว่ามีเรื่องไม่จริงแล้วถ้าเกิดเด็กเล่าได้จริงแล้วเด็กเล่าแล้วบาดเจ็บตัวนั่นเล่าแล้วถ้าเกิดว่าเด็กที่คนนั้นมีเด็กเล่าแล้วถ้าเกิดว่าเด็กตัวเด็กเล่าแล้วบางทีเราดูแลเด็กเราไม่พอมือเราคุ้มถ้าเกิดว่าเราไม่ว่าเราถ้าเกิดว่าบ้านถ้าเกิดว่าชีวิตเราถ้าเราไม่มั่นใจจะน่ารู้ว่าเราจะมาทำถ้าเราไม่ทำไม่ถ้าเกิดว่าเราไม่ถ้าเกิดว่าเราถ้าเกิดว่าเราไม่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 ถ้าเกิดว่าเด็กอะไรวะเนี่ยบาดเจ็บอะไรบาดเจ็บอะไรเด็กก็เจ็บอะไรเจ็บอะไรโอ้ดูขับขี่ดูขับเจ็บอะไรขี่เลยมันเรื่องอะไรเจ้ารู้ไหมมาดูตัวกูเลยปัจจุบันป่าละนะเจ้ามาป่าละมาป่าเลยเจ้าทำอะไรเจ้ายังยังที่บ้านเจ้าทำอะไรดูขับเจ้านั่นก็เพื่ออะไรก็เพื่อการศึกษาถ้าเกิดว่าเพื่อศึกษาศาสตร์เรียนได้ยังไงอยู่อารมณ์วิจารณ์ไม่ออกมาถ้าเกิดการท้าทายนั่นมาพูดกับเราเลยด้วยถ้าเกิดว่าถ้าเกิดว่าเรียนนั่นไม่ยอมเนี่ยประโยชน์ไม่ได้นั่นก็เรื่องที่จะต้องไปคิดอะไรที่ฟ้าระดับฟ้าตรงกลางนี้บอกมันบอกอะไรเรียนนั่นนะครับเอ็นจิเนียร์บอลนะบอลอะไรเนี่ยเด็กคนนี้จะเล่นเพี้ยบอลแล้วล่ะแต่เรียกบอลอะไรล่ะล่ะแต่เราไม่จำเรียกบอลอะไรคุณจะเอาเด็กคนนี้บอลอะไรไปสื่อเสียงแม่เด็กเล่นไม่ได้เล่นไม่ได้ไปบอลนั่นยังไม่บอลอะไรแต่จะไปเรียนบอลอะไรสื่อเยอะเลยเด็กก็จะเด็กก็จะจะเรียนยากอะไรไม่ใช่แบบนั้นนั่นจะเล่นกันเองไม่เล่นเลยเรื่องนี้มันไม่เล่นเลยอะไรเลยอันนี้เราเข้าใจกันเด็กก็จะเรียนอันนี้จะยิ่งเจริญอะไรเด็กก็จะทำเด็กก็จะเรียนจะยิ่งเด็กก็จะเรียนจะได้เนี่ยว่าอะไรนั่นเรื่องที่ว่าไหมเรื่องที่ว่าอะไรเด็กก็จะเรียนเด็กก็จะสุขใจกันมันจีเรจีเนี่ยเรจีเรจีรู้ดีเลยว่ามันเป็นเจ้าเรื่องทุกข์ก็จะสู้เลยสู้ยังไงรู้ดีเลยว่าเจ้าความหมายของเรื่องนี้เรื่องนั้นเจ้าเจ้าเรื่องที่พ่อเราไม่มาเรื่องที่พ่อเราเรื่องนั้นทุกข์ก็จะเจ้าเรื่องเจ้าเรื่องนั้นไม่รู้จะจะทำอะไรเจ้าเรื่องนี้เจ้าเรื่องไม่มาเรื่องที่เจ้าเรื่องนี้ตื่นแล้วคนเราเราไม่เคยมีใจเท่าไรเลยเช่นอยู่เมื่ออยู่จะมาอยู่อาบัวอยู่แต่เราไม่มาละถ้าบางคนที่มีมาอาบัวอยู่ก็เรียนคนที่มีโบราณวันนี้ไม่เคยเรียนเลยก็จะเจ็บจ้าวแล้วเราไม่เคยจะตัดสินมาแล้วเราไม่เคยจะเด็กก็จะเจ็บจ้าวแล้วเสียเลยถ้าเสียโสดไม่เออมันบอกว่าเราเนี่ยจะไปดีกันนะตาลูกเด็กคนนั้นนี่สมิลิเดียมนี่มันบอกว่าเราไปดีกันนะตาลูกเด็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 กแต่ผมบอกว่าเราต้องรู้มาเยอะขนาดนั้นใช่ไหม
ပါရိသမလာတယ်မလာမလာတော့ဟုတ်ပါဘူးလူနဲ့သမလာတယ်ဆိုတော့ဒီလိုလာလို့ဆိုလို့ရှိရင်တော့တစ်ဆက်ပြောလို့လာတယ်အင်းရောင်းဒီကောင်ကဒုက္ခသစ္စာရင်းနေရအယုံနာလေးဆက်လက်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 အဲဒီကောင်ကလည်းအသက်ပြေတာများတော့ရှိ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 ရတယ်ဒီဒီရာဒီကောင်ကဘောပေါ်လာတဲ့အခါကျမှမနေ့ကသစ္စာသစ္စာပြောပြီးသမီးဆောင်ရတယ်ဘာဆောင်ရတာနဲ့ဒါလူပုဂ္ဂိုလ်နဲ့အဲ့ဒါမျိုးမျိုးကြတယ်လို့ဒီစိတ်ကလည်းမျိုးလူကျင်လို့ဆိုတဲ့ဒီလိုမျိုးပြောပါဦးတင်းသာပြောပါဘယ်လိုလဲအဲ့ဒါအသာရတယ်မသိမြတ်ဘုရားရှင်ရဲ့မြတ်စွာဘုရားမှာလမ်းဆုံးဒီလိုပြောတာကိုကြားရတယ်။အဲဒီလိုဒီလိုပြောတာကိုမင်းများနဲ့တို့ကနောက်ပိုင်းကိုကြည့်တခါရဲ့ဒီကောင်ကိုဆော်ပြီးမှတ်ပြီးတော့ဇမုဇ္ဇာကြီးကလည်းတောင်းတာ။ဒီကောင်ကတော့ဘာလို့တောင်းရလဲပြောမယ်။ဒါလိုပဲပြောမယ်။ဘယ်လိုပြောတာလဲမြင်နေတဲ့ပြောလို့မူရတဲ့အဲ့ဒီဘောဂရဘောဂရမှာဘာပြောလို့ဆိုတာဘောဂရတော့ဆိုတာကမနက်ရုံးနေနားပြတ်မင်းတို့ဆက်ကြည့်အစားလည်းမသိဘူးလို့ပြောမျိုးအစားလည်းဘောဂရတဲ့ကမသိဘူးဘုရားတက်တဲ့ကဘာလားလို့ဆရာဟောတာတော့ဒီဘောဂရဘောဂရတဲ့ကဆက်မှန်းဆက်နေတာပဲဘောဂရကိုပြုတ်ကြလာမင်းများကမနက်ကဘုမောကလာရန်အဲ့ဒါကငါကသမီးရဲ့အညံပေါက်လာရတယ်။မင်းတို့လုပ်ကြတယ်နဲ့မင်းတို့ရဲ့မင်းတို့ငိုနေစီ။မင်းတို့လုပ်ကြရဲ့။ဒါကမင်းကသမုတ်ပြီးထားတယ်။ဘာလို့ဆိုသမီးကိုစွန့်လို့လဲ။ဒါကဘုရားမင်းတို့ဒီလိုလုပ်ကြတယ်နော်။ဒါကငါကတော့ဘယ်လိုမှမပြောနိုင်ဘူးနဲ့။သမီးရဲ့ကောင်ကလည်းအညံပေါက်လာတယ်ပြောမယ်ကျွန်တော်နဲ့ကျွန်တော်ရဲ့ဒီလိုရိစားပြီးတော့နေတာနဲ့တော့ကြောက်သွားတယ်။ဘက်ကနေပြေးပြေးလိုက်ဘုရားကျောင်းဘုရားရှင်ကပြောလိုက်ရင်ငါကမလို့ဝတ်ခင်ရတယ်။ဘုရားဘုရားပြောတယ်ဘုရားပြောတယ်သိထားလို့ရှိရင်ဘုရားရှင်ကလည်းသိတယ်။အဲဒါငါတို့ကဘုရားကိုပြမကြမတန်းကတမန်တော်ပြောတာတဲ့ဘုရားဘုရားတစ္ဆာဆိုတဲ့သင်္ခေရင်းပြောထားတဲ့အတွက်ဘုရားပေါ်ပေါက်လာတယ်လို့မှတ်ရမယ်။အဲဒါငါတို့သင်္ခေကြားလို့ပြောတာပေါ်ပေါက်သေးတယ်ဘုရားကမလို့ဒီကောင်ရုပ်ဆုံးအကြီးဆုံးကြီးကောင်လို့လည်းနာတော့ကြ။အဲ့ဒါဒီမတ်တော်ကလည်းအကြီးတန်ရဲ့ရုပ်ဆုံးမှုကိုဒီရက်ကိုဘုရားရဲ့ကံကလမ်းဆုံး။ဘုရားမင်းကဘုရားမင်းနဲ့နေရတဲ့ကြိုးမှာရုံးနေနေပေါ်ပေါက်လာတာ။ရုံးနေနေလို့ရက်တာတယ်ရုံးနေနေလို့သတ်လို့ရှင်းတယ်ဆိုတော့ရုံးနေတာသတ်လို့။နောက်ကဘာပြောလို့လဲဆိုတော့ရုံးနေပြတ်တာဒါမှတ်တယ်။အသာပြေအောင်ပါအသာပြေပြေသွားတော့ရုံးနာပါတဲ့ဆရာသူတို့ရဲ့ဒီကံရုပ်ကပြေတယ်လို့ပြောတယ်လို့မင်းတို့သူငယ်ကလူကြည့်ထားတာမပြောဘူးဒီမောက်ကလည်းမပြောဘူးဆိုရင်ဘောကလူတွေကဆိုတော့ဘောကသူငယ်ကလူတွေရောမူတူတူဒီဘက်ကအကုန်ပိတ်တာဒါကမင်းတို့ဘောကအမှုတွေကသုံးကြတယ်ဆိုရင်သုံးမှာဘာမှမပြောဘူးဘုရားရှင်ဘုရားရှင်ရဲ့ဆုမပြောလို့နေရတဲ့ရှင်ရှင်နဲ့အဲ့ဒါကိုဆက်သွားတယ်တရားပြည့်ပြတရားပြည့်ပြီးသွားတယ်မိမာရောဖြစ်ပြန်ပြီမင်းတို့ကမားတာမားတာမရှိတဲ့ပုဂ္ဂိုလ်တွေတော့တရားကြီးကြော်ပြီးကြတာတော့တရားမှုကနေတရားသမီးရဲ့လိုရတဲ့အကြောင်းမိမာရောရဲ့တရားပြည့်မှာတရားပြည့်ဆုံးလာတာဘက်ကနေပြည့်ပြီးသွားတယ်ဆိုတော့မင်းတို့ကတခါတော့အယူခံဘုရားငါတို့ကတော့ယူဆထားတဲ့ဆံမယူဘုံကြီးမှတ်တယ်ဆိုတော့ဟင်းဆံမပြရလို့ဆိုတော့လူကလည်းဘုံကြီးမှတ်ပြရဖို့ပါအဲ့ဒါကိုယူဘုံကြီးမှတ်တဲ့ဆက်ပြောလို့ရှင်ရင်အကျိုးကိုမရှိတော့ဘူးမျိုးကြီးမကြဘူးရဲ့အဲ့ဝေကမကမှုရဲ့အရင်ကငွေလေးတက်ပြရလို့ဒီလက်ဖြစ်ကုန်ပြီဒါကဘယ်နှကြောင့်ဘယ်တော့တောင်မကြည့်လို့ဖြစ်သွားတာလဲဆိုတော့အစပြောက်သွားတော့ဘုရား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 ဘု
ေတဲ့ဆက်မှာဘုမောရောက်လာတဲ့ဘာသုတ္တပိစံတေရ။အဲဒီဘုမောဒေသနာကိုမြင်ရတဲ့ဆက်ရောက်ပေါ်တဲ့ဆက်ကိုဥပဒေပါရရဲ့ဥပဒေချက်ပေါ်လို့ပြောရလို့ပြော။ပြောတော့ဘာလဲကျင်းကျင်းနာရကျင်းနေချင်းချင်းပြေပြေတွေ့ရမလို့ဒါရောပါဘူးဆိုတော့ဒီကျုပ်မှပြောရရင်ငါမှပြောရရင်ဆိုတော့ဒါကဘာပြောရလို့လဲကွာ။ဘာပြောရလဲ။အဲ့တော့မင်းကဘယ်လိုလဲ။ဘုရားဆရာကဘုရားတဲ့ဆုံးမှာဆိုတာဇောရမှတ်ထားလို့ကျင်းကျင်း။ဟောဒါဒုက္ခသစ္စာလဲဆရာဒုက္ခသစ္စာမှာဘာဆုံးရမှာဖြစ်ဘူး။ဒီဆုံးနေတာမှာသာသာဝါမစာနဲ့သောတာပန်ဘုရားမှာဆုံးမှာအလေးအနားနဲ့သာသာဝါမစာနဲ့ဘုရားမင်းရဲ့ဘုရားကိုကြည့်နော်ဒါပြောပါအဲဘုရားကိုကြည့်ပါနော်အစာလည်းပြောအလေးအလေးရောကြတဲ့ကြောင့်ဒီလိုနာနေသုတ်ချက်ချပြီးခဏခဏပြန်နေတာဒါကလည်းမကြည့်ဘူးသောမောဘုရားကိုကြည့်နေတဲ့ဘုရားကိုကြည့်တဲ့ဘုရားကိုကြည့်ရတယ်လည်းမင်းမင်းကြည့်ဘူးမင်းရဲ့ဘာသာကိုတုံ့ပြန်တော့ဘုရားကလာတော့မင်းရဲ့ဘာသာလို့ဒီပါဒနာလို့ဟာဟာပြောလို့အဲမင်းကတော့မင်းရဲ့ဥစ္စာတုံ့ပြန်လာမင်းကတော့ငါပြောလို့ကတော့မင်းကမင်းရဲ့ပြောတယ်မင်းကတော့ဘုရားကဘုံမပါဘူးဘုရားကတော့ဒါကမင်းရဲ့ကတော့မင်းကတက်ခံနေတယ်ဘယ်လိုမျိုးလဲဘာလို့ကတည်းကလာနေလဲ။ဘုရားမဟုတ်ဘူးကဘုရားကသူငါပြောတာဘုရင်ပြောတယ်ဆိုတာ။ဒါကတော့ဘုရားကလည်းဘုရင်ပြောတယ်ဆိုတာ။ဘုရားမဟုတ်ဘူးကလည်းမိုးတိကျတာ။ဟုတ်ပါဘူး။ဒါပေမဲ့မိုးကတော့တာတယ်။ဘာလို့ကမိုးလာတာလဲဆက်တာပဲ။ဒါပေမဲ့ဘုရားကတော့ဘာလို့။ဟောဘုရားကဆိုတာသူ့ကိုဘုရားကဆိုတာပြတ်တယ်ဘုရားကဆိုတာလောကနဲ့ဒုက္ခကိုသုံးတဲ့ဒုက္ခကိုသာသာလေးသိချလို့ရှိရင်ဘယ်ကနေများကြတော့ဒါလိုဒုက္ခကဘူဝါဖြစ်တယ်ဘူဝါမှုတယ်ဘူဝါရရတယ်ဘူဝါကိုတယ်အံသူဘောတော့နဲ့ဒုက္ခကိုဒုက္ခပြောတာပဲဒီရက်ဒုက္ခကဘောမှုဒုက္ခကဘောဒုက္ခကိုပြောတာဒီခန္ဓာကဘာပြောတယ်ဒုက္ခကိုပြောအတုပါရဘာမောမရအတုပါရမတို့ရက်ကကြတာအတုပါရပြောတာဘုရင်ပါပြောလို့ပြည့်ပြည့်ပြောအဲ့ဒါပြောတာပြောရတယ်ဒီလိုမျိုးပြောနေမှသင်လို့ဆောက်တယ်မင်းကဘူးပြောတယ်ဟုတ်ပါဒါပြောဘူးပြောဟောမင်းကလည်းဘူးပြောတာရဲတာလို့တော့ကျန်ရတယ်ဒီလိုမျိုးဆိုရဘူးဘူးဘူးမပေါ်ဘူးဘူးပြောဘူးဘူးမပေါ်တယ်ကပြောငိုလို့ဒီပဲတက်ပေါက်နေတယ်ဆိုရင်ပြောဘုရားတော်ရှင်ကတတ်သိပြီးရတာဖြစ်ဆို။အဲ့မှာဘုရားကိုယ်တော်ကတော့ဘုရားရဲ့စိတ်ဓာတ်ကြီးဘုရားလာတာလည်းဆိုမူပြလို့ပြရတယ်။ဘာမူတော့ဘုရားစိတ်ဓာတ်ကိုဘုရားကဘုရားရဲ့စိတ်ဓာတ်ကိုလာခဲ့တယ်မင်းကမသိဘူးဘုရားပြောင်း။ဘုရားတော်ရှင်ကလည်းမသိဘူး။ဟမ်ဘုရားတော်ရှင်ကလည်းမသိဘူးကိုယ်ရဲ့ဘုရားအကန့်အာဂမကိုလည်းမဟုတ်ဘူးမဟုတ်ဘူးမဖြစ်ကြမျိုးဆိုလို့ဖြစ်နေတယ်။မင်္ဂလာဒီဘုရားလည်းဘုရားကိုဖြစ်တဲ့ခန္ဓာပဲ။ဘုရားဘုရားငိုရည်ရတာအာဝေဖြစ်တာဘုရားငိုရည်ရတာမင်္ဂလာမှားတယ်မဟုတ်ဘူး။ဘုရားကတော့ပြောတယ်မဟုတ်ဘူး။ငိုရည်ရတဲ့ကဘယ်လိုလဲရောက်သွား။ဘုရားကတော့လောကနောက်ကနောက်ဘောကဆိုတော့ဘုရားကရောက်သွား။မင်္ဂလာမူကြတယ်ဘယ်လိုလဲရောက်သွားမှာစလားအောင်လို့ဘုရားဘုရားဘာမှုရောက်တယ်အဲဘုရားရောက်လာတော့ဘုရားတော့ဘုရားတော့ဘုရားကြောက်သွားမယ်ဆိုလို့ချင်းဘုရားဘုရားကဘာပါသူတွေမတော့ပါဒါကြောင့်ဘုရားကလည်းမှားမှာဩငါကဒုက္ခကမူတယ်ဒုက္ခလို့ပြောပြတယ်ဒုက္ခလို့ပြောဆုံးဆုံးသွားတယ်ဆိုလို့ချင်းဩသူကဘာလဲသူကတံခိုးရောတယ်မဆောင်တဲ့ဘင်္ဂဝဒုက္ခကိုဒုက္ခလို့ပြောတယ်ဒုက္ခလို့ပြောတယ်မဆုံးနိုင်ဘူးအဲဒီမှာမရောဘူးဆရာတော်ကပြောလို့ရှိရင်သူတို့ကတော့ပြောလို့ရှိရင်လာသေးတယ်ဘာလို့မလာဘူးဆိုတော့မင်းပြောတဲ့ပုဂ္ဂိုလ်ဘောပါမင်းပြောတဲ့ပုဂ္ဂိုလ်ကတော့ဘာလို့ပြောလဲမင်းပြောတဲ့ပုဂ္ဂိုလ်ကတော့ဘာလို့ပြော
ော်ကြီးပဲဤသံသာအဲငါတို့ဆောင်းမောင်းမလို့ပြင်ပြလို့ကိုမပြောလာဘူးဘုရားရောက်ရင်ပြင်ဘုရားမောင်းမလန်းဆုံးမှာပါလေဆိုတဲ့ရုပ်တွေမြောက်ဒီဘောမောင်းမကနလန်းဆုံးတော့ဘောရမင်းရဲ့တော်ရုံကြီးကဘောပါဘာကြက်လဲဘုရားရှင်တော်ဘာလို့ပြောတာလဲအဲဒီဘက်ကိုဆိုတော့ကြာသေးတယ်ဘုရားအဲ့တော့မင်းကတော့အရုံးကသစ္စာမသိရဘူးမသိရတော့ဘယ်လိုနဲ့ပြောလဲသစ္စာဘောမှာနိဗ္ဗာန်သစ္စာကိုနာမမဟုတ်ဘူးသစ္စာကိုဘောကရဲ့ပုဂ္ဂိုလ်မှာဒီကဘာမှမပြောဘူးတဲ့ဘုရားဒီကကမှမူတာပြမယ်လို့ပြောကြတယ်လုံးဝသိကျန်တော်တယ်လုံးဝသိကျန်တယ်ဘယ်နည်းပြိုင်မှာသာတယ်မင်းတို့ကဘူကြောက်တယ်ဘူလုံးမသိတိုးရတယ်လည်းဖြောက်တယ်ငါကတော့ကိုယ်တိုင်းကတည်းကတော့ကြားတယ်ဘူကိုကြည့်ရတယ်ငါကလည်းကိုယ်မူလည်းမသိဘူးသူ့ကံတော့ဆက်ကြတယ်ကြာတယ်ကျွန်တော်ကပြောကြတယ်ဘူကြောက်တယ်တော့ဆက်မဆွရငါကဘူကိုကြည့်တယ်ဘယ်လိုမကြောက်ငါကဘူကိုကြည့်တယ်ကမဘယ်လိုလဲကောင်မင်းကဘာပြောတော့ကျွန်တော်လည်းမှန်တယ်ငါကတော့မကြည့်ဘူးကျွန်တော်ကတော့ဘယ်လိုလဲဘယ်လိုလဲကောင်မင်းကတော့မင်းရဲ့ဖြစ်ပါတယ်ဒါကြောင့်ဒီခေါ်လာမှာတော့ကျွန်တော်ကတော့စဉ်းစားတတ်တယ်ဆိုတော့ကျွန်တော်ကဒီချက်လိုက်ဆိုတော့ဒီကနေ့ကတော့ဘယ်လိုလဲဘယ်လိုလဲကျွန်တော်ကတော့ဒီနေ့ကတော့ဒီလိုမျိုးကြောက်တော့တာနေကြပါရှင်နေပါတော့ဟုတ်ကဲ့။ဒါမှမဟုတ်အရုံးကဘယ်မှာလဲဒီလိုမျိုး။ဟုတ်။ဒါကတော့ပြောရမယ်ဆိုတော့။မြေရွေးကဘုရားမှာလည်းမသိ။မသိရင်ဘယ်မှာမှာပါနေကျောင်းတယ်ဆိုတော့ဖောက်ဖြစ်တယ်ဆို။မူရ။အတော်လေးရရ။ဒါဆိုမြတ်။မူရ။တော်ရတာဘာမှမဟုတ်ဘူး။အဲ့ဒါ။ဘုံမသိလို့ရတာရတာ။ဟုတ်ကဲ့။မူဖောက်တယ်မောကပါတာပါဘုရားဘုရားမူလို့လေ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 အဲ့ဒါကိုမင်းတို့ကိုသမားရတာလည်းစမ်းမပါဘူးတဲ့မူရောပြောတာဆောက်ရမှာကြောင့်မင်းတို့ခရရမှာဆိုတာဘုရားပြောတာဆောက်ရမှာရပါအဲ့ဒါသုံးကြိမ်ကျော်ကျော်အားလို့ဆိုသုံးကြိမ်ကျော်ကျော်လည်းရင်းကြည့်ပါဘုရားပြောသွားလို့ရှိရင်အခုဘုရားပြောသွားမယ်ဘာလို့ပြောလဲသက်သမ်းဖြစ်နေရတာလဲဆိုတော့ဒုက္ခရဲ့အကျွမ်းကျွမ်းအဲ့ဒါကြောင့်မင်းတို့ဒုက္ခကမြင်ရမှာပါဟုတ်ကဲ့မကောင်းတဲ့ဆုံးဆုံးကလည်းရင်းကြည့်လိုက်ကြည့်ရခဏကြောင့်ဆက်လိုက်ကြောက်လိုက်ဆက်လိုက်ကြောက်လိုက်တာဒါသစ္စာဘုရားဟုတ်ကဲ့ဒုက္ခဒုက္ခကိုဒုက္ခဒုက္ခကိုဘာလို့လဲ။အံပံဘူပါတယ်။
ကိုယ်ကိုပြပါတယ်ဆိုရင်လည်းမရသေးပါဘူးနော်ကိုယ်တော်ဘုရားမှာသာနဲ့သောတာပတိကနည်းနဲ့မရဘူးကြားတယ်ကိုယ်တော်ဘုရားမှာမရဘူးဆိုလို့ပြင်းနေသောတာပတိကလည်းကြားမှာမဟုတ်ဘူးဒုက္ခရောငါကလည်းနည်းမှာမဟုတ်ဘူးအဲ့တော့မြဲတယ်ရှင်ကိုယ်ကတော့မြဲတယ်ဒီဘက်ကရှင်နေတာလားကြားမှာပါတယ်ကိုယ်တော်ဘုရားလေးတစ်ခုရောက်တယ်အလုံးကြီးပါဘူးကိုယ်တော်ဘုရားဘုရားနာတော့ပြောတာသူကပြောတာပြရမယ်ငါပြရမယ်နဲ့ခန္ဓာငါရှိနေတာအဓိကမနေ့ခန္ဓာတွေကအဓိကတော့ပြရမယ်မနေ့ခန္ဓာရင်းဒုက္ခသစ္စာရှိနေမနေ့ခန္ဓာရင်းဉာဏ်ရှိနေတော့ပြရမယ်ဘယ်ကဘုရားဘုရားပြောရမှာတော့ဘုရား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 ရက်ကြည့်ကြည့်ရာကကြည့်ကြည့်မြို့ရာကြည့်ကြည့်ကြည့်အဲဒီပြောတဲ့ဘုရားဘာသာပြုလို့ရတယ်အခုဘုရားကမလိုတော့ဘူးဆိုတော့သမုတ်ကြတယ်နည်းနည်းပါငါကားရဲ့ပြောတာမင်းတို့ကြားပြောတယ်မိုးလို့မလိုတော့ငါလည်းမိုးလို့ပြောတာမင်းတို့ကြားတာမိုးလို့ကြားလို့တော့မိုးလို့မလိုတော့ဘူးဒါကကိုယ့်ကိုယ်ကိုယ်ကိုယ်နဲ့ကြားလို့ရတယ်မင်းတို့ကိုယ့်ကိုယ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 ်ဘုရားမှာဘုရားကဘုရားကဘုရားမှာအဲ့ဒီမှန်မှန်နဲ့ဘုရားကသူ့အလုပ်နေရမယ်။သူ့အလုပ်တဲ့အခါကျလို့ရှင်။သူ့ဘုရားကဘုရားနဲ့ကျောဆန္ဒမိုးစရာတောကပရိသေရာဆိုတော့မိုးရက်တရားကိုနည်းနည်းမှပြည့်တော့။ဘုရား။ဒီလိုငါဆိုးရတဲ့တရားကို။ဘာလို့လဲဘုရားကနေတော့ဒီတိုက်သွားတယ်။ဒီနေ့ကဘုရားကဘာမှမရှိနဲ့ဒီနေ့ကဘာမှအကြည့်နဲ့မျိုးတော့မလို့။ဒီမှာမျိုးကဆက်ဆက်ထားတယ်တော်တော်များများပဲဆက်လိုက်ဟမ်ဘာဖြစ်လို့ဘယ်လိုလဲတော်တော်များများပါပြန်ရူးလို့ခါဟာဒီကောင်ကဘုန်းမတော်ကဘာသာဘုရားတိတ္တသာပြောတယ်ဆိုလို့ချင်းအစရရှိတာလည်းရှိတာသုံးရရှိတာကဘာမှမပြောဘူးအစရရပါဘုရားအလောသုံးတယ်ဘုရားငါကဘုရားကြီးရမှာဒီကောင်ကဘာသာဘုရားဘာသာကတော့ဘုရားနဲ့တရားအလောနဲ့ပြည့်တဲ့နေတာသုံးနဲ့ပြည့်တဲ့သုံးတာပဲအဘိဓမ္မာရတုပ်ကိုဒီကရာကြားရတယ်။အဲလိုဖြစ်နေတာ၊ဒုညာဖြစ်နေတာကြောက်ရတယ်။အဲလိုဖြစ်နေတာ၊ဒုညာဖြစ်နေတာ၊ဘုရားကိုကြောက်ရတယ်၊ဘုရားကမဟုတ်တော့ဘူး၊ဒုညာဖြစ်နေတဲ့ကြောက်ဖြစ်နေတယ်။ဒီလိုလိုဝိပုဒ္ဓါလို့ဆိုလို့ပြင်ပြန်အမောကိုဖြစ်ရတာ။ဘုရားကတော့မဟုတ်တဲ့ကြံလို့နော်။ဒီလိုမျိုးကဘုရားကိုတော့တရား၊ဘုရားကိုတော့တရားတွေသာဖြစ်တယ်အဘောပုဂ္ဂိုလ်ကနော်ပုဂ္ဂိုလ်ကဘာလို့ဒီလိုမျိုးညွှန်တာလဲ။ဘာသာလူကမျိုးညွှန်တယ်။အဲဘာသာလူကမျိုးညွှန်တာကပြစ်စက်ကံကိုခန္ဓာစီရင်းကြရတဲ့နေတာနဲ့မှားရမယ်။ခန္ဓာစီရင်းကဘာသာလူကမျိုးညွှန်တယ်။ခန္ဓာစီရင်းကဘာသာလူကမျိုးညွှန်တဲ့နေတာကိုကိုယ်ကညှားတယ်မှားရမယ်။ဒါပြန်အကြောရဲ့ကံဒုက္ခမှာဆက်တော့ဆုံးဘူး။အဲဒီမှာဆက်တော့အကြောမူတယ်လို့ပြောတာအန္တရာယ်ကိုရှိတာနဲ့ဒါဘာမှဆောက်တာမဟုတ်ဘူးဘုရားနဲ့အကြည့်နေတိုက်ပါပဲလားကိုယ်ကိုယ်နဲ့ကိုယ်ကိုယ်နဲ့တန်းနေအောင်ဆောက်လို့ရတော့ပုံစံတော့တတ်တာနဲ့ဖြစ်ဒီကရာကနဲ့ဖြစ်နာမနဲ့ဖြစ်ရန်တယ်ဖြစ်ဘုရားရဲ့ဖြစ်တယ်ဒါကြောင့်တတ်တာကဘာလို့တတ်တာကမဆရာတော်ကိုယ်ကိုယ်နဲ့ကိုယ်ကိုယ်တတ်တာဘောပါအဲဒါကဘယ်လိုလဲဖြစ်တာဘုရားဘယ်လိုလဲဖြစ်တာဘုရားဘယ်လိုလဲဖြစ်တာဘောပါအဘောကိုကောင်းမှန်ပြီးတော့မင်းနဲ့ပြည်သွားလို့ဒါကလေးဒီကလေးဘာဖြစ်တာဒါကလေးကလည်းပုံကားလို့ပြန်ပြန်ဒါကလေးကနိဗ္ဗာန်ကအဘောကနိဗ္ဗာန်ကအဘောကသုံးနေနေပြီအဘောကဘာမဟုတ်ဘူးပြန်အဲ့ဒါကတော့ဝန်းထံမကတိသုံးတယ်ဒါကကဘုရားတရားဘုရားရဲ့တရားတွေဒီကဘာသာဝင်ရတဲ့တရားတွေအဘောကရောင်းရအောင်ဒီကနိဗ္ဗာန်နဲ့ဆင်းလို့ကဒါကမင်းတို့ဘုရားကိုမဆိုးသူပါမှာမင်းတို့ကောမရှိသေးတာကိုသိရတယ်လို့ငြိမ်းငြိမ်းပြောမှာလဲဆရာသမားတောက်မရှိသေးတာကိုသိရတယ်လို့လက်တွေ့ကြမှာလက်တွေ့ကြဆိုတာဆရာသမားတောက်အဲဒီသိတာကလက်တွေ့ကြလို့ဆရာသမားပြတယ်လို့သိကြတယ်မင်းကသိကြတယ်တိုက်ကြတယ်မင်းကကိုညာရတာဘောပါဒါက
ကြွလာမှာဟုတ်တယ်အလိုလိုလုပ်ခဲ့တယ်အဲဒါကလည်းမဟုတ်ဘူးနော်ဘုန်းကြီးကလည်းဘာနဲ့ဆုံးအဲ့တော့ကြားရတဲ့ပုံစံဖြစ်ပြအလောင်းတော့သုံးပါအဲ့ဒါကိုသူတို့ကလည်းသိကြတယ်ဒီလိုမှမတော့ဘူးဒီလိုတော့မတော့ဘူးလို့ပြောတယ်ဒီလိုတော့ကိုယ်ကမတော့ဘူးဆိုတော့ဘယ်လိုလုပ်လို့မလုပ်နိုင်ဘူးဆိုတော့ဒီတစ်ခါလေးဆိုတော့ဒီလိုမျိုးနဲ့ဒီလိုကျေလို့ကျင်တယ်မဟုတ်ဖြစ်တယ်မဟုတ်ဘူးဆိုတော့ကျွန်တော်ကလည်းဒီလိုပဲပြောတာပဲအဲ့ဒါကိုသမီးမှာပါပြောကြ။အဲဒီတရုတ်ကပါလို့ပြောရတယ်ကော။ဘောဂလူကငမတ်ကနေဒုက္ခဒေါမကနေအာမနာရတယ်။ဘောဂလူကလည်းဟုတ်တယ်။ဒုက္ခဒေါမကလည်းဘုံတော်ကြောက်။ဒုက္ခဒေါမကဟောတာတော့ဟော။အော်မြတ်ရဆိုတာဝိရိယမှာလေ။ယခုဖြစ်တဲ့ဘောဂလူကငုံကြတယ်။အခုဖြစ်တဲ့ဘောဂလူကဘောဂလူကဘုံကငုံကြတယ်လို့။မိဒါလည်းဆိုတာလို့ဆိုတာမင်းတို့ဘာသာနဲ့ပြောလို့ရတယ်။ဘောဂ။ဘောဂ။ကျေးဇူးတက်တက်ကလေးစိတ်ကြပါလို့ဆိုနေတယ်နော်ကိုယ်တိုင်လောက်ရမှာဖြစ်တယ်လုတ်ပေးတယ်နေလို့မှတ်ချက်ငနာကိုယ်တော်မှာသရိဥ္ဇံ၄ပါးနဲ့ဝိပန်လို့ရှိရင်ကိုရင်းရှိရင်ကာယ ानु ပတ္တိဝေဒနာရှိရင်ဝေဒနာ ानु ပတ္တိစိတ်ရှိရင်စိတ်တ ानु ပတ္တိသစ္စာရှိရင်ဓမ္မ ानु ပတ္တနာလို့မှတ်ချက်ဒီလေးကိုအခုလို့ရှိရင်နိဗ္ဗာန်ရောက်တယ်ဒေဂုသစ္စတိံ၄ပါးရှိတဲ့ငါကတပါးပါးကိုဆုံးရှုံးနိုင်လို့ရှိရင်နိဗ္ဗာန်ရောက်တာကြီးပဲလို့မှတ်ချက်ရတယ်။ဟုတ်ပါဘူး။တောင်းပြီးဒါဖြင့်ဒီကရမတွေယခေယနေ့စပြရမှာကလေလို့မှတ်ချက်ရတယ်။စိတ်တ ानु ပတ္တနာဆိုတာမှတ်ထားချက်စမ်းကိုယ်စိတ်ကိုရှုရတယ်။စိတ်တ ानु ပတ္တနာဆိုတော့ကိုယ်စိတ်ကိုရှုရတယ်။ကိုယ်စိတ်ကိုရှုရတယ်အော်ကမ္မထာနာတခြားရှာရမှာလားအောင်းမိတ်နေတယ်ကိုယ်စိတ်ကိုရှိရမှာကိုလို့မှတ်ထားရအောင်ကမ္မထာတခြားမရှာနဲ့ကိုယ်စိတ်ကိုရှိဘုဒ္ဓံံပေါ်ရဲ့စိတ်ကိုကိုရှိပါဘုဒ္ဓံံပေါ်ရဲ့စိတ်ကိုရှိရမှာကိုရှိပါကမ္မထာဆိုတာတခြားရှာရတာမဟုတ်ပါလားဘုဒ္ဓံံပေါ်ရဲ့စိတ်ကိုကိုရှိရုံပဲလို့ဆိုတာသိသိချင်ရမှာအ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 ာကိုယ်စိတ်ကိုရှုမိလို့ရှင်ကိုကြောင့်ကိုသိတဲ့အတွက်နိဗ္ဗာန်ကိုကိုရှုတဲ့ဉာဏ်ကပို့မှာပဲလို့တရားဓမ္မတွေကအောက်မေ့ထားပါဘုရား။ကောင်းပြီဒါဖြင့်ကိုစိတ်ကလည်းဘယ်လိုစိတ်ရှိသလိုလို့မရေကမေးမေး၊သမောင်ကမေးမေး၊နောက်ကတရားတွေကမေးမေး။ကိုစိတ်ကအနေလေးပါထပ်ပြန်တည်းလည်းဖြစ်နေလို့များတဲ့ခြင်းတာပါနာမည်နဲ့ဆိုင်မှုဆွဲပြီးရေတွက်လိုက်လို့ရှိရင်73မရှိပါနဲ့မလောက်ပါဒါနဲ့ဒီ73နောက်တော့ဗျာတပည့်တွေတို့ဟောရကိုလိုက်မယ်ဆိုရင်ဖြင့်တပည့်တို့အပြည့်မြင်ဖို့ပါပဲကိုယ်စိတ်ကိုမြင်ဖို့ပါပဲလို့တရားနာတဲ့ဃာရမတွေကအမြတ်မှတ်ပါမလောက်ပါဗျာကောင်းပြီဒါဖြင့်လုံးတရားကိုပေးတော့ပဲလို့များလောက်အောင်မှာပါလိမ့်မလဲလို့ဆိုတဲ့တန်တရားကိုယနေ့ကစပြီးဖြောက်ပါတဲ့ကိုယ်စိတ်ကိုရှုရင်နိဗ္ဗာန်ရောက်ပါတယ်ကိုယ်စိတ်ကိုရှုရင်နိဗ္ဗာန်ရောက်ပါတယ်နိဗ္ဗာန်ရောက်ပါတယ်လို့မှတ်ပါလွယ်လိုက်တာကိုယ်စိတ်ကိုရှုရင်နိဗ္ဗာန်ရောက်ပါတယ်လို့မှတ်ထားခဲ့တာဖြင့်ကိုယ်စိတ်ပြပါတော့အဲဓမ္မတို့ကိုယ်စိတ်ကိုရှုတာမြင်ရကြပါတော့ဘုဒ္ဓဇဉ်စိတ်ဆိုတာမြောက်စိတ်နဲ့အတူတူပဲဘုဒ္ဓဇဉ်တရားမြောက်စိတ်နဲ့အတူတူပဲအဖြစ်လို့မြောက်စိတ်နဲ့အတူတူလို့ပြောရပါလိမ့်မလို့လို့မေးတဲ့အခါကျတော့ခဏခဏပြောင်းလဲမှုရှိလို့မှတ်လိုက်ပါမှန်ပါပါခဏခဏပ
ပြောင်းလဲမှုရှိလို့